เป็นแหล่มัดตะไซเดဒီငွေပင်လယ်มัดตะไซမှာဒီငွေပင်လယ်ငါမုတ်လုပ်ငန်းမပါဝင်ပါဘူးနောက်547 mini mat တွေအဒမန်တစိတ်ရမကာတွေမြန်မာတစိတ်ရမကာတွေမန္တလေးတစိတ်ရမကာတွေတကုံတစိတ်အဖျော်ရမကာတွေပါဝင်ပါတယ်နောက်ထပ်အနေနဲ့ MEC တစိတ်အဂါတီတစိတ် sunflower တစိတ်ဆန်အိတ်တွေ condensed nosy တစိတ်တွေမြင်းချံဓာတ်မြေဩဇာ sugar mat တကြားတွေနောက်ဒီကန်သားရဆေးရုံလိုပဲဖြစ်ပါတယ်ဒီကနေ့မနက်ပိုင်းရဲ့သတင်းကတော့ဒီလောက်ပါပဲသတင်းအားပေးကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးကျေးဇူးတင်ပါတယ်နောက်သတင်းနဲ့အတူပြန်လာခဲ့ပါမယ်စစ်ထွေဖွဲ့သားတွေကပထမပိုင်းမှာကြောက်ကရွာရဲ့တိဆောက်ပုံဒေသခံတွေရဲ့ချစ်စရာကောင်းတဲ့စိတ်ထားလေးတွေဖော်ရည်မှုတွေကိုတွေ့ခဲ့ရပြီးဖြစ်ပါတယ်ဒေသခံအန်တီကြီးတယောက်အိမ်မှာနေလေစာစားပြီးတဲ့အချိန်မှာတော့ကြောက်ကရွာလေးပတ်ဝန်းကျင်ကိုလည်းလှည့်ပတ်လေ့လာခဲ့ပါတယ်ကြောက်ကရွာရေလုပ်ငန်းကိုပဲအဓိကထားလုပ်ကိုင်တဲ့ရွာဖြစ်ပါတယ်။ငါးဖမ်းမထွက်တဲ့ရက်တွေမှာငချောက်ပစွန်ကြောက်ပြုတ်လုခြင်းငါးဖမ်းပိုက်များရက်ချင်းနဲ့အိမ်နီးချင်းတွေနဲ့ဝိုင်းဖွဲ့စကားပြောရင်းသူတို့ရဲ့အချိန်တွေကိုကုန်ဆုံးကြပါတယ်။ဒီဘက်ကလမ်းတွေကတော့ဟိုဘက်မှာအမြဲတမ်းချောက်ခဲ့တဲ့လမ်းတွေတစ်သားပြားမဟုတ်ဘဲနဲ့ဒီလိုတစ်လုံးသေးလေးတွေနဲ့ပါခင်းတာဆိုတရားလေးတွေကနည်းနည်းလေးရောရှောက်ရခက်တယ်။အော်ဒီဘက်မှာအမြဲတမ်းပိုက်ရက်နေတာထင်တယ်နည်းနည်းလေးကြည့်အောင်။အော်ငါဖမ်းပိုက်ကိုလုံနေတာဟာ။အော်ပိုက်လုံတာပိုက်ကိုဖာတာမဟုတ်ဘူးပိုက်ကိုလုံနေတာ။ပိုက်ဖာနေတယ်လေ။အော်ပိုက်ဖာနေတာ။ဖာတာလားဒါ။အော်ပိုက်ဖာနေတာပိုက်ဖာပြဲသွားတာ။အော်ဟုတ်ပြီ။ကဲပိုက်ပြဲသွားတယ်ပြန်ဖာနေကြတယ်အဲ့တော့ဒီဘက်တငါရွာတွေမှာတော့ငါဖမ်းတဲ့ချိန်ငါဖမ်းထွက်ကြမယ်ပြီးလို့ရှိရင်တော့အားတဲ့ချိန်မှာဒီငပိကဆောက်လုပ်ကြမယ်ပြီးရင်ဒီပိုက်တွေကိုဒီပျက်စီးရာတွေပြန်ပြီးတော့ပြင်ကြရတယ်ပေါ့နော်အဲ့တော့အမတို့အိမ်သားဘယ်နှစ်ယောက်လောက်ရှိလဲတို့မလား3ယောက်ရှိရယ်အခုငါဖမ်းတော့ဘယ်သူဖမ်းလဲအဲ့ရယောက်ျားဖမ်းတယ်အခုယောက်ျားငါသွားဖမ်းနေရလားငါတော့ဖမ်းနေရဟာလားငါတော့ဖမ်းနေရလားအဲ့တော့ဘယ်ချိန်ထွက်ပြီးတော့ဘယ်ချိန်ပြန်လာလဲသူည9နှစ်လို့ထိုးသွားပါ9နှစ်ထိုး9နှစ်ထိုးလောက်ဆိုထွက်သွားတယ်ဘယ်ချိန်ကပြန်လာလဲဘယ်ချိန်ပြန်လာလဲအော်ဒီချိန်ပြန်လာအခုပြန်လာတော့မှလားပြန်လာပြီလားလာပြီဟောပြန်လာပြီးသွားပြီဩအဲ့တော့အမြတ်တို့ဒီရောက်နေတဲ့ဒီရောက်မှာဆိုလို့ရှိရင်ငါဖမ်းထွက်တယ်ဒီကအိမ်ကအမရဲ့အိမ်သားဆိုလို့ရှိရင်ည9နာရီလောက်ဆိုငါဖမ်းထွက်သွားပြီပြီးရင်ဒီချိန်လောက်ပေါ့နော်အခုနေကင်း12နာရီခွဲလောက်ရှိပြီ12နာရီလောက်ပေါ့နော်နေကင်းဘက်ဆိုရင်ပြန်လာတယ်အဲ့တော့ပြီးညကြပြန်ထွက်မှာပေါ့အဲ့တော့အမတို့ဒီပိုက်နဲ့ကြာအဓိကဘယ်လိုငါးတွေဖမ်းလဲဆက်ကြီးလေးပစောလေးဘာကြီးပစုံဖမ်းတယ်ငါရောငါးတွေပစုံလေးဖမ်းငါစုပ်ရတယ်ငါစုပ်ရတယ်ဒီကကြာဒီလှေနဲ့ဖမ်းတာပေါ့လှေနဲ့ဒီပိုက်ကိုပြစ်လိုက်လေဟုတ်ပြီကဲဒီငါးလေးပစုံတွေအဓိကဖမ်းကြတယ်အဲ့တော့ဒီဘက်ကအိမ်သားတွေကတော့ငါးဖမ်းထွက်ကြတယ်ဆိုတဲ့ချိန်မျိုးမှာအိမ်သူတွေကြာဘာလုပ်ကြလဲအိမ်မှာတွင်းပြဲထားလို့ရပြဲတာတွေဖားတယ်ကြံတဲ့ချိန်ဒီမှာဘာလုပ်မှမရှိအဲ့ပေါ့အဓိကတော့ဒီပိုက်တွေမှာအပြဲတွေအစုပ်တွေဖာကြမယ်ပြီးရင်အိမ်သားပြန်လာတာကိုစောင့်ကြမယ်ပြီးရင်အတူတူစားကြမယ်တောက်ကြမယ်နော်အဲ့တော့ဒီတငါရွာလေးတွေလူနေမှုဘွားတွေကလည်းတကယ်ကိုရိုးရှင်းပါတယ်ပုံမှန်တနေ့တာမှာပဲသွားလိုက်ပြန်လိုက်လုပ်နေတဲ့ဒီတငါရွာတွေရှိသလိုတချို့ဆိုလနဲ့ချီပြီးတော့ငါဖမ်းထွက်နေတဲ့တငါလုပ်ငန်းလုပ်ကိုင်နေတဲ့သူတွေလည်းရှိကြပါတယ်အခုဒီရွာမှာတော့ဒါ
ပုံမှန်ပေါ့ည9နာရီဆိုထွက်တယ်နေကင်းဆိုပြန်လာတယ်အဲ့တော့ကျန်တဲ့ချိန်မှာတော့မိသားစုနဲ့အတူတူနေကြတယ်အိမ်သူတွေကလည်းအားတဲ့ချိန်မှာပိုက်ဖားတယ်ဒီလိုပဲဘွားကိုမိသားစုဘွားလေးတွေရိုးရိုးရှင်းရှင်းအေးချက်ချက်နဲ့ပြပြရှင်းရှင်းဖြတ်တန်းနေကြတယ်တကယ်ကိုချစ်ဖို့ကောင်းတဲ့လူနေမှုဘွားလေးတွေနဲ့ကြောက်ကရွာလေးပါကျေးဇူးတင်ပါတယ်မမဟုတ်ကဲ့ပါကြောက်ကရွာမှာနေထိုင်ကြတဲ့ဒေသခံတွေအားလုံးကဗုဒ္ဓဘာသာကိုကိုးကွယ်ကြသူများဖြစ်ပါတယ်။တေးစစ်ထွေဖွဲ့သားတွေလည်းကြောက်ကရွာသူရွာသားတွေတီထားကိုးကွယ်တဲ့ရွာဦးစီတီကိုတွားရောက်ဖူးမြော်ခဲ့ပါတယ်။ရွာလေးကနေကင်းဘက်တွေမှာဆိုတိတ်တိတ်ဆိတ်ဆိတ်နဲ့နေရတာအရန်အေးချမ်းပါတယ်။ဖျားတဲထားတဲ့တောင်ပေါ်ကနေလှမ်းကြည့်လိုက်မယ်ဆိုရင်တိတ်လှတဲ့ရှုခင်းတွေကိုလည်းတွေ့ရပါတယ်။ဒါနေလန်စာစားပြီးခဏနားပြီးတော့အခုဒီကြောက်ကရွာရဲ့ဒီအရှိဘက်မှာရှိတဲ့ရွာဥစီတွေပေါ့နော်အမြတ်ဂျုံတို့ဂျုံခိုက်ဝင်ပြီးတော့ရွာဥစီတွေပါတော့ဖူးလိုက်ပါအောင်မယ်ဒီရွာဥစီတွေသွားတဲ့လမ်းကတော့ဒီရွာကနေခွဲထွက်ပြီးတော့ဒီဖုန်းတော်ကြီးကြောင်းကနေစိတ်ဓာတ်အဲ့ပြက်လို့တောင်တက်လမ်းလေးတိုင်းပေါ့နော်မသွားတော့တောထဲမှာဆိုနေကင်းနေလည်းနေအရန်ပူနေပေမဲ့အရေးအဝတာတော်တော်ကောင်းတော့အေးထုတ်ချမ်းနေဒီလမ်းမှာရွာကိုလာရောက်ပြီးတော့လဲပတ်ကြတဲ့ခီးသွွားဧည့်သည်တွေအနေနဲ့ရွာပတ်ဝန်းကျင်ကိုစက်ဘိန်းလေးနဲ့လှည့်ပတ်ကြည့်ရှုနိုင်အောင်လဲစီစဉ်ထားပါတယ်။အိမ်မြက်လဲရွာထဲမှာစက်ဘိန်းစီးရင်နဲ့လဲပတ်ခဲ့ပါတယ်။ခြေကျင်ရှောင်းရင်လေးလာလို့ရပေမဲ့စက်ဘိန်းစီးရင်နဲ့ရွာထဲကိုလဲပတ်ရတာကလည်းအတွေ့အကြုံသစ်တစ်ခုလိုခံစားမိစေပါတယ်။ကြောက်ကရွာသူရွာသားတွေကတိတ်ကိုရိုးသားဖော်ရွေကြပါတယ်။သူတို့ရဲ့စေတနာနဲ့ဖော်ရွေမှုတွေကလာလဲတဲ့ဧည့်သည်တွေကိုနှွေးထွေးစေပါတယ်။ဘိတ်ခီးစဉ်ကိုတွားရောက်လဲပတ်မဲ့တေးစီထွေးပရိသတ်တွေရှိခဲ့ရင်လည်းဒီရွာလေးကိုဝင်ပြီးတော့လေ့လာခဲ့ဖို့လမ်းညွှန်လိုက်ပါရစေနော်။အမြတ်တို့လည်းရွာထဲကိုလှည့်ပတ်လေ့လာလို့အပြီးမှာတော့နောက်ထပ်နေရာတစ်ခုကိုတွားဖို့ခီးဆက်ရပါအောင်မယ်။ဒါကြောက်ကရေပေါ်ရွာနေပြီးတော့ဒီနားမှာရှိတဲ့ဒီရေတောကိုသွားပါမယ်။ငါတို့ဘယ်လဲဆိုတော့မိုင်းပြတို့ဒီအပျော်စီညရဲ့သင်္ဘောမှာကနူးလေပါတယ်လေ။နောက်အဲ့တော့ကနူးလေလှော်ရင်းနဲ့ရေတောတဲ့ကိုဝင်မယ်။ဒီလိုစီးလာတဲ့ဒီညရဲ့သင်္ဘောကတော့အခုဒီကမှာရေလေဘက်မှာရက်ထားတယ်ရေရမ်းကျသွားတဲ့ခါကျတော့ဒီသင်္ဘောကိုတည်းကကြီးတော့ရေလေကိုရွှေ့ပြီးတော့ရက်ထားရတယ်။ဟုတ်ကဲ့
ဆက်ပြီးတော့ကနူးလေးစီးကြမြတ်တို့တွေကြောက်ကရွာကနေထွက်လာခဲ့ပြီးမှတော့ကြောက်ကရွာကနေ10မိနစ်လောက်သွားရတဲ့ချောင်းထဲမှာကနူးလှေစီးကြတော့မှာပါမှာစီးတာကြောင့်အနေရကင်းပြီးတော့အသက်အနေရလဲလုံခြုံစိတ်ချမှုရှိပါတယ်ကနူးလေစီးရတဲ့အတွေ့အကြုံကလည်းပင်လယ်ဘက်ရောက်မှသာရရှိမဲ့အတွေ့အကြုံမျိုးပါဒါကြောင့်တက်စီထရစ်ပရိသတ်ကြီးလည်းဘိတ်ကိုရောက်တာနဲ့ကနူးလေပါစီးဖို့အကြံပြုခဲ့ပါရစေဘိတ်ကိုပြန်တဲ့လမ်းမှာတော့မာဂရီဒေါ်ဖင်ကတာဝန်ရှိသူတူဖြစ်တဲ့ဦးခင်မောင်ညိုနဲ့ဘိတ်ကျွန်းစုတွေအကြောင်းဘိတ်ခီးသွားလုပ်ငန်းတွေအကြောင်းကိုလည်းမေးမြန်းဖြစ်ခဲ့ပါတယ်။မြတ်တို့အခုဒါကြောက်ကရွာရဲ့ခီးဆွေပြီးသွားပါပြီ။ပြီးတော့ကြောက်ကရွာနေဘိတ်ကိုပြန်လာတာပါ။ပြန်လာတဲ့လမ်းမှာမြတ်တို့စီးလာတဲ့ဒီညအိတ်ဒီအပျော်စီးညအိတ်သင်္ဘောရဲ့ပိုင်ရှင်နဲ့လည်းမိတ်ဆက်ပေးမယ်ပြီးတော့မြတ်တို့ခီးသွားလုပ်ငန်းလေးအကြောင်းလည်းဒီအပြန်လမ်းလေးမှာနည်းနည်းလေးမေးကြည့်အောင်နော်။ကဲအဲ့တော့ဦးရဲ့နာမည်ရဲ့ပြီးတော့ဦးရဲ့လုပ်ငန်းကြောင်းလေးမိတ်ဆက်ပေးပါအောင်ဟုတ်ကဲ့ပြောလာမှာခင်မောင်ညိုပါမောင်ကြီးတော့ပဲထွန်းရင်တော့ကပါပြောကျောင်းလေးအဲ့ဒါလေးလိုက်ပို့တာပေါ့နော်အဓိကကတော့အဲ့ဒါလေးစိတ်ချမ်းသာစေချင်တာပေါ့ဟုတ်ကဲ့အဲ့တော့ခီးတွေလိုက်ပို့တော့ဘယ်လိုလမ်းကြောင်းတွေဆွဲပြီးလိုက်ပို့ဖြစ်လဲလမ်းကြောင်းတွေကတော့3မျိုးလောက်ရှိတယ်ကျွန်တော်တို့ဒီနေ့ချင်းပြမှာကိုလည်းကျွန်တော်လေးကျိုးဖိတ်ရှိတယ်ပြီးတော့နတ်သမီးရည်ရွယ်ဖိတ်ရှိတယ်စမတ်ဖိတ်ရှိတယ်အသွားများတာကတော့စမတ်ဖိတ်သွားတယ်အခုတော့နတ်သမီးရည်ရွယ်ဖိတ်တော့အသွားများတယ်နတ်သမီးကျွန်းလားဟုတ်တယ်နတ်သမီးကျွန်းပဲဟုတ်ပြီလေးကျွန်းရယ်နတ်သမီးကျွန်းရယ်ဒီစမတ်ကျွန်းရယ်ဒီကအသွားများကြတယ်ပေါ့နော်အဲ့တော့မြတ်တို့အရင်ရက်တွေမှာစီးခဲ့တဲ့ဒါ speed boat လေးတွေလည်းမာဂရီဒေါ်ဖင်ရပဲเนาะအဲ့တော့ဒီမှာဆိုလို့ရှိရင်လည်းအပျော်စီးသင်္ဘောရှိတယ်အဲ့တော့ဒီ speed boat အမျိုးအစားဒီလိုခွဲပြီးတော့ဘယ်လိုလမ်းကြောင်းတွေကိုspeed boat နဲ့သွားတယ်ဘယ်လိုလမ်းကြောင်းကြဒီလိုမျိုးအပျော်စီးညကြီးနဲ့သွားရလဲဟုတ်ကဲ့ဒီ speed boat နဲ့ကြတော့ကျွန်တော်နှိမ့်ချင်းမြတ်ခီးတွေသွားများတယ်
နေချင်းပြန်ခီး ဟုတ်တယ်ကျွန်တော်တို့ cruise ညအိတ်ဒီ cruise ကြတော့ကျွန်တော်ကညအိတ်လေးညအိတ်ခီးစဉ်ဒီကထားတာပေါ့နော်ညအိတ်3ညအိတ်4ညအိတ်5ညအိတ်အဲ့လိုမျိုးရှိတယ်ဒါဆိုရင်ညအိတ်3ညအိတ်4ညအိတ်5ညအိတ်ဒီဒါနဲ့ဒီပျော်စည်းသင်္ဘောတွေနဲ့ညအိတ်သင်္ဘောတွေနဲ့သွားလို့ရအဲ့တော့ဒီသင်္ဘောတွေနဲ့ကြာဘယ်လမ်းကြောင်းတွေသွားလဲအဓိကတော့ဒီခီးတယ်လေးရဲ့တောင်းဆိုတဲ့ပုံမှာမူတည်တယ်လေကြောဖိလည်းရှိတယ်ကျွန်တော်တို့ဒီတော့ဒီစမတ်ဖိလည်းရှိတယ်စမတ်ဖိမှာကြတော့ဒီရေကူးအကောင်းဆုံးချိန်ကြတော့မိချိပြန်ပြန်လာရအဲ့လိုဆိုအဆင်မပြေဘူးခီးတယ်တော့အခုသွားများတော့ဘယ်လိုဖြစ်သွားလဲဆိုတော့ဒီကျိုးပေါ်မှာပဲအချိန်ကုန်ချင်တယ်ဒီညနေစီးစားအချိန်မှာဒီအေးဆက်လေးဟုတ်ပြီကဲအဲ့တော့ခီးသွားလုပ်ငန်းနဲ့ပတ်သက်ပြီးတော့ဗောနော်ဒီဘိန်းမျိုးရဲ့ခီးသွားလုပ်ငန်းကဘယ်ချိန်လောက်ကနေစပြီးတော့ဖွံ့ဖြိုးလာလဲအခုအချိန်တွေရောဘယ်လိုမျိုးလေးရှိနေပြီလဲခီးသွားလုပ်ငန်းက2004 2015ကနေပြီးတော့စပြီးတော့စတာဗောနော်2014-15တကယ်ပေါ်ဖြိုးတာတော့2016မှာစပြီးတော့ပေါ်ဖြိုးတယ်ဒီအဓိကဒီဘိန်းတွေတော့လူပြီးတာ2016ပေါ့နော်ဒီက2017တကြံမှာလူပြီးလာတယ်ဟုတ်ပြီတကြံ9ရက်သွင်းကို9000 8000လောက်လာအဲ့ဒါ9000 8000ဟုတ်တယ်တကြံ9ရက်သွင်းကိုအဲ့လောက်လာတယ်ဟုတ်ပြီအဲ့တော့ဒီချိန်မှာပို့ပြီးတော့ဒီ2018တကြံမှာပို့ပြီးတော့လူသိလာတာပေါ့အဲ့ဒါ smart fit ဒီကသွားတာပေါ့နော်smart ကျွန်းဘက်ကိုအဓိကသွားကြတယ်ဟုတ်ပြီအဲ့တော့ဒီဘိန်းမျိုးရဲ့ခီးသွားလုပ်ငန်းပေါ့နော်ဒီထက်ပို့ပြီးတော့ဖွံ့ဖြိုးလာဖို့ဆိုရင်ဘာတွေလိုအပ်တယ်လို့ထင်လဲဒီကကျွန်တော်ကျွန်းသွားလို့ရှိရင်ကျွန်းမှာဒီနားနေဖို့ဒီချိုးဖို့ဒီ pilot တေးဖို့အဲ့ဒါလည်းမရှိဘူးကျွန်တော်တို့ဒီသိဆိုင်အစိုးရတော့ကျွန်တော်တို့ခွင့်တောင်းထားတယ်အခုချိန်ဒီကြောက်လို့ပြန်တာမရှိဘူးအဲ့လိုပေါ့နော်လိုအပ်တာတော့အများကြီးပဲဒီ infrastructure ဘာမှမပြီးစဘူးပြီးတော့ခီးစရက်အရန်စီကြီးတယ်ကျွန်တော်ဘိန်းရန်ကိုလေရင်တကြောင်ခီးစရက်ဒီကျွန်တော်တို့ရန်ကိုဘန်ကောက်လမ်းဒီခီးစရက်တွေစီးများနေတယ်ပြီးတော့ဟိုတယ်လေးမှာဈေးအရန်များတယ်ပြီးတော့ဈေးများတယ်နဲ့အများဒီပေးရတဲ့ဝန်ဆောင်မှုကမတန်ဘူးအဲ့လိုအထက်ကမှပြည်နေဆက်လို့ရှိရင်ဒီကြောင်းလက်ဖို့အများကြီးလိုတာပေါ့နော်ဒီကြောလေးဖဲမှာလည်းလိုပဲလို့အရန်ဝေးဒီလက်ရှိတဲ့ကြောလေးလည်းပဲဘယ်လိုပြောမလဲအဲ့လက်ဦးမှုရောက်ယူထားတော့ရှိမပြေဘူးအခုကျွန်တော်အဝေးဆုံးကြောလေးပဲသွားနေရတယ်အဲ့တော့အဓိကစိတ်ခုံမှုလောင်စာစီပေါ့နော်ကျွန်တော်ဒီဓာတ်စီစေးအရန်စင်းများတော့ဒီဆော့ချလို့မရဘူးဟုတ်ပြီဟုတ်ကဲ့ဒါတွေကတော့အဓိကစိန်ခေါ်မှုဖြစ်နေရပေါ့ဒီခီးသွားလုပ်ငန်းအတွက်ဟုတ်ကဲ့ပါအဲ့တော့ဒီခီးသွားတွေကိုရောအကိုတို့အနေနဲ့ဒီကျွန်းစုတွေကိုလာလဲခီးသွားအနေနဲ့ရောဒီဘာပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့အကိုတို့အနေနဲ့ဘယ်လိုမျိုးလေးတွေသတိပေးဖြစ်တယ်ပညာပေးဖြစ်တာလေးတွေရောဒီမှာတော့ကျွန်တော်တို့ပိန်းမှာကြတော့ဒီမိခင်ခီးသွားလုပ်ငန်းရှင်များအသိန်းဆိုပြီးတော့ဒီခီးသွားလုပ်ငန်းကုမ္ပဏီအားလုံး32ခုနဲ့ဖွဲ့ထားတဲ့အသိန်းတစ်ခုရှိတယ်ဟုတ်ကဲ့ဒီအသိန်းကနေပြီးတော့ကျွန်တော်တို့ဒီစစ်လေးမှာလည်းပဲဒီစစ်လေးဝန်ထမ်းလေးလိုက်နိုင်ရမယ်စီမီစီကန်လေးသူတို့မှာစီသေးစီတဲ့ certificate တွေပြီးတော့ကျွန်တော်တို့ဒီကုမ္ပဏီမှာလည်းပဲဒီစီဖြစ်တဲ့ engine လေးထိုင်တဲ့ဟာလေးနောက်တစ်ခုဒီကျွန်တော်တို့ speed boat ဆိုတော့ဒီသိဆိုင်ရခွင့်ပြုတဲ့ license တွေအဲ့လိုပါရတယ် CV ဖြစ်ဖို့အဓိကဦးစားပေးတယ်ဘယ်မှာဆိုရင်ဒီသတ်မှတ်ထားတဲ့ဟာလေးပါရမှာပေါ့နော်စကားပြောဆိုလို့စစ်တင်တာတို့ဒီအသက်က AG လို့အဲ့ဟာလေးအဲ့ဒါကြီးဒီနောက်တစ်ခုကဘယ်လိုလဲဆိုတော့အဓိကအုံမောင်းတဲ့လူတွေအဓိကကျွန်တော် trade ပေးတာပေါ့နော်အဲ့လိုမျိုးသိဆိုင်အကြောင်းနဲ့အဲ့ဒါကူညီပေးတာရှိပါတယ်ဆိုရတဲ့ကူညီပေးပါဒါပေမဲ့လိုအပ်တာတော့အများကြီးပါဟုတ်ကဲ့အဓိကခီးတယ်ဆိုလို့ရှိရင်လည်း not plastic မိုက်တွေမချဘူးเนาะဒါတွေကတော့အဓိကဦးစားပေးပြီးပေးရမယ်တဲ့တော့ကျွန်တော်တို့ကဒီအမိုက်ပုတ်လေးပေးတယ်အမိုက်ပုတ်လေးပေးတဲ့အပြင်ကျွန်တော်တို့ဒီကျုံသွားလို့ရှိရင်ကျွန်တော်တို့အမိုက်အိတ်နဲ့အဲ့ကိုကျွန်တော်အသေးကနေပေးလိုက်တယ်ပြန်လာလို့ရှိရင်ကျွန်တော်တို့ကဒီပေးတာတော့အဲ့ပေါ့နော်ဒီမဲ့ဟိုပြန်လာလို့ရှိရင်ခီးတဲ့လေးနဲ့ဖြစ်ဖြစ်ကျွန်တော်တို့ဒီဝတ်ထန်းလေးပဲဖြစ်ဖြစ်အဲ့တလုံးပြန်ကောင်းလာပေးရတယ်ကြောပေါ်မှာအပူအမိုက်ပေါ့နော်အဲ့လိုမျိုးကျွန်တော်ပြန်ထိသိမ်းနေတယ်အဲ့ဒါဒီနေ့လေသွားတာတော့အများကြီးပဲအဲ့ဒါလေတစည်းလာလို့ရှိရင်အမိုက်အလုံးပို့လာလို့ရှိရင်အဲ့အမိုက်တစ်ဖြည်းဖြည်းနဲ့ပွားပြောင်းလာတယ်ပြီးတော့ကျွန်တော်တို့ဒီအသိကနေပြီးတော့ဒီအမိုက်တွေအများတိုင်းတစ်လတစ်ချိန်နှစ်လတစ်ချိန်လောက်သွားပြီးတော့ကောင်းနေတယ်အသိနေပြီဟုတ်ကဲ့အဲဒီပုံစံတိုင်းလေးဆိုတော့ဒါဟိုပို့ပြီးတော့တဘာဝမကျင်ပတ်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးတော့လည်းပို့ပြီးတော့ကျယ်ပြန့်လာမယ်ခီးသွားလုပ်ငန်းနဲ့ပတ်သက်ပြီးတော့လည်းပို့ပြီးတော့ကျယ်ပြန့်လာမယ်ထင်တယ်နော်အဓိကစမတ်ပေါ့နော်စမတ်ဖြစ်မှာဆိုကျွန်တော်တို့ဒီကြောင်းခက်လေးလေးအရန်လာဟုတ်ကဲ့ဒီကြောင်းခက်လေးလေးကိုကျွန်တော်တို့မယူအောင်ကျွန်တော်တို့ကဒီအများတိုင်းခီးတဲ့လေးနိုးဆော်တယ်ကြောပေါ်မှာလည်းပဲဒီလိုတဲ့ဒီဘေးဆန်တဲ့ကျွန်တော်တို့ကန်ထားတယ်ဟုတ်ကဲ့ပါကဲအခုကြားခဲ့ရတဲ့အတိုင်းပဲပေါ့နော်ဒီဘိန်းမျိုးရဲ့ခီးသွားလုပ်ငန်းဒီထက်ပိုပြီးတော့ဖွံ့ဖြိုးတိုးတက်လာဖို့ကတော့လိုအပ်ချက်တွေလည်းအများကြီးရှိနေပါသေးတယ်စိန်ခေါ်မှုတွေလည်းအများကြီးရင်ဆိုင်နေကြရတယ်ပေါ့နော်အဓိကဒီမြန်မာပြည်တွင်းကနေခီးတဲ့တွေလာကြမယ်ဆိုရင်တော့မှရန်ကုန်ဘန်ကောက်
လေလက်မှတ်ခထက်ကိုဒီရန်ကုန်ဘိတ်လေလက်မှတ်ခပို့ပြီးတော့ဈေးကြီးနေတာမျိုးတွေပေါ့နော်ဒါမျိုးတွေကြုံတွေ့နေရတယ်ပြီးတော့ဒီဘက်ကဟိုတယ်တွေနေနဲ့လည်းဒီတခြားသောမြို့တွေမှာတဲခိုနိုင်တဲ့ဒီဟိုတယ်တွေတဲခိုခန်းတွေရဲ့ဈေးနှုန်းနေတဲ့ဆိုင်အများကြီးကြီးမြင့်နေတာရှိရပေါ့နော်အဲ့ခါကျတော့လေခီးသွားရအနေနဲ့ဒီကိုလာဖို့ဆိုတာအခက်ခဲတွေအများကြီးရှိတယ်ပြီးလို့ရှိရင်ဒီကျွန်းတွေကိုသွားကြတဲ့အခါမှာလည်းဒီနီးတဲ့ကျွန်းတွေကလည်းသူ့ခီးသွားလုပ်ငန်းနဲ့သူလက်ဦးမှုတွေရယူထားတဲ့ခါကျတော့ဒီကျန်တဲ့ဒီလိုမျိုးလမ်းကြောင်းဆွဲတဲ့ဒီခီးသွားဝန်ဆောင်မှုလုပ်ငန်းတွေကအဝေးတဲ့နေရာတွေကိုထပ်ပြီးတော့သွားနေရတာမျိုးတွေပေါ့နော်အဝေးတွေထပ်သွားရတာမျိုးရှိတယ်အဲ့ခါမှာလောင်စာစီဈေးနှုန်းတွေလည်းကြီးမြင့်နေတယ်ဒီကုန်စည်နှုန်းမြင့်မားမှုတွေကြောင့်လည်းဒီခီးသည်တွေရဲ့ဒီဘက်ကိုလဲပတ်တဲ့ကုန်ကျစရိတ်တွေကပို့ပြီးတော့မြင့်မားနေတယ်အဲ့ဒီခါကျတော့လူဒန်းစားမရွေးသွားလာနိုင်ဖို့ဆိုတာအရန်ခက်ခဲတယ်ပေါ့နော်မြတ်တို့ဒီကိုလာစကားနဲ့လာခဲ့ကြတယ်အဲ့တော့နှစ်ရက်စာကိုအချိန်ကိုပေးလိုက်ရတာမျိုးတွေရှိပေါ့နော်လမ်းကြောင်းတစ်ခုတည်းအဲ့ဒီခါကျတော့ဒီပိတ်ရက်နဲတဲ့ဒီဝန်ထမ်းလိုလူမျိုးတွေအနေနဲ့အသွားနဲ့အပြန်မှာနဲ့အချိန်တွေကုန်သွားတဲ့ခါမှာဒီမှာနှစ်ဆက်မလဲနိုင်တဲ့ခါကျတော့ဘိတ်ဘက်ကိုလာရောက်ပြီးတော့လဲပတ်ဖို့ဆိုတာလဲသူတို့အနေနဲ့တော်ရုံမစင်စားပြစ်ကြတော့ဘူးပေါ့နော်အဲ့တော့ဒီလိုအခက်အခဲတွေအများကြီးရင်ဆိုင်နေရတဲ့ဒီဘိတ်မျိုးရဲ့ဒီခီးသွားလုပ်ငန်းတွေကတော့အများကြီးပြောင်းလဲလာတဲ့အခြေအနေတွေကိုမျှော်လင့်နေရသေးတယ်အဲ့တော့ဒီကိုရောက်လာတဲ့ခီးသွားတွေအနေနဲ့လည်းရတော့ရခဲရောက်လာကြတဲ့အချိန်မှာပေါ့နော်ဒီဘက်ဒေတာတွေကိုစုံအောင်နှံ့အောင်တက်နိုင်ဆုံးစူးစမ်းပြီးတော့လဲပတ်ကြဖို့နဲ့သွားလဲကြတဲ့အခါမှာလဲဒီဘက်ရဲ့ဒီဘာဝပတ်ဝန်းကျင်တွေမပြည့်စည်ဖို့မိမိရဲ့ဒီသတိမပြုတ်မိလိုက်တဲ့ပြုတ်မှုလေးတွေကနေတစ်ဆင့်မိမိသတိမထားမိပဲလွတ်ပြစ်လိုက်တဲ့အမိုက်တရလေးတွေတစ်ဆင့်ကျမတို့ရဲ့ဒီအရန်လှနေတဲ့ဒီဘာဝပတ်ဝန်းကျင်တွေမညစ်ညမ်းဖို့မပြည့်စည်သွားဖို့ကိုယ်တိုင်သိစိတ်လေးတွေနဲ့တာဝန်ယူပြီးတော့ဒီဘက်ကိုလာပြီးတော့လဲကြပါလို့စူးစမ်းပြီးတော့လာပြီးတော့လဲပေးကြပါလို့ဖိတ်ခေါ်ချင်ပါတယ်ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့အပြန်ခီးမှာတော့အိမ်မြတ်တယောက်တည်းအတွေးတွေနဲ့ချဲ့လာခဲ့ပါတယ်မြန်မာနိုင်ငံမှာဒီလိုသိမ့်လှတဲ့ကျွန်းစုတွေရှိနေတာဟာအိမ်မြတ်တို့အတွက်သိပ်ကိုဂုဏ်ယူဖို့ကောင်းပါတယ်ဒါပေမဲ့ခရီးသွားဝင်ရောက်မှုတွေများပြားတဲ့နေရာမှာအချိန်ကြာလာတာနဲ့အမျှသဘာဝပတ်ဝန်းကျင်ပျက်စီးမှုတွေဖြစ်လာတာကြောင့်ဂရုတစိုက်ထိမ့်သိမ်းပြီးစီကံတကျလဲပတ်ကြဖို့လိုအပ်ပါတယ်။ပင်လယ်ပြင်ကြီးတဲ့နေလုံးကြီးဝင်သွားတာကိုအမြတ်တို့သင်္ဘောပေါ်ကနေမြင်ရတဲ့မြင်ကွင်းကတိတ်ကိုလှပါတယ်။အလုပ်တွေနဲ့မြို့ပြမှာနေထိုင်ရတဲ့သူတွေအတွက်အခုလိုမြင်ကွင်းမျိုးတွေတွေ့ရဖို့ကအရန်ကိုရှားပါတယ်။အလုပ်တွေများပြီးတော့စိတ်ဖိစီးနေတဲ့အချိန်တွေမှာအခုလိုတိတ်လှတဲ့နေရာတွေကိုခရီးထွက်ရင်းနဲ့အပန်းဖြေကြဖို့တိုက်တွန်းချင်ပါတယ်။တို့ဘိတ်ကိုပြန်ရောက်တဲ့အချိန်မှာတော့ဟိုတယ်ကစီစဉ်ပေးတဲ့ညစာကိုလည်းသုံးဆောင်ခဲ့ပါတယ်အခုတဲနေတဲ့ Region Hotel ကနေမြတ်တို့အတွက်ညစာလေးပြင်ထားပေးတယ်။အဲ့တော့ဒီနေ့ဒါပင်မမှုလေးတွေကိုညစာလေးစားရင်းနဲ့ပြပြောင်းရင်းနဲ့ခဏနေကြရင်အနားယူတော့မှာပါ။ Region Hotel ကတော့ဘိန်းမြို့ရဲ့ထုံးစံတိုင်းပေါ့ဒီဘက်ကပင်လယ်စာပေါ်ရဲဆိုတော့ငါးပစွန်ရေခူဒါတွေအဓိကထားပြီးတော့ပြင်ဆင်ထားပေးတာပါ။ကဲအဲ့ဆိုရင်ညစာစားလိုက်အောင်
ဒီနေ့တော့အမြတ်တို့ရဲ့ DC trip ဘိန်းမျိုးရဲ့ဒီနေ့ခရီးစဉ်လေးကိုဒီမှာပဲရနာချင်ပါတယ်နောက်တစ်ပတ်ဒီမှာလည်းဘိန်းမျိုးရဲ့အခြားစိတ်ဝင်စားစရာကောင်းတဲ့ဘေးနေရာတွေကိုအမြတ်တို့ဆက်ပြီးတော့သွားရောက်လေ့လာကြအောင်လေ DC trip ပရိသတ်ကြီးဆက်လက်စောင့်မျှော်ရှုစားပေးပါအောင်နော်နောက်တစ်ပတ်တွေမှာလည်းဘိန်းမျိုးကနေအပြန်လက်ဆောင်ဝယ်ယူလို့ရတဲ့နေရာတွေနဲ့လက်ပတ်စရာနေရာတွေကိုဆက်ပြီးတော့တင်ဆက်ပေးသွားအောင်ပါမို့လို့စောင့်မျှော်ရှုစားပေးကြပါအောင်နော်Mizzima မင်္ဂလာပါရှင်ဒီကနေ့ဖေဖော်ဝါရီလ12ရက်နေ့နေကေပိုင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုပြောပြပေးပါမယ်ပထမဆုံးတစ်ပုဒ်အနေနဲ့ကယားပြည်နယ်ရိုက်ကော်မြို့မှာဒီကနေ့စစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြသူတွေကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ကယားပြည်နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဒေါက်တာခင်စီသူဟောပြောနေတဲ့အကြောင်းအရာတွေကိုအခုပဲကြည့်ရှုကြည့်အောင်ပါဘာလို့ရမလဲဆိုရင်ကိုယ်လေပြည်မှာရောက်ရက်ခတ်နေတဲ့ဘာလို့ရမှမသိဖြစ်နေတယ်ရဲဖွဲ့တွေလည်းပါလာတယ်စစ်သားတချို့တွေကလည်းပါလာတဲ့အတွက်ကြောက်ပြီးတော့ဒါတည်အတုဆိုပြီးတော့ကြီးညာရတာဖြစ်ပါတယ်ဟုတ်လားမဟုတ်လားဒါကြောင့်တို့လိန်နေပြီပဲစပြီးတော့အာဏာသိမ်းပြီးလိန်တဲ့လူကိုဒီမိုကရေစီရအောင်လုပ်ပေးပဲဆိုတာဖြစ်နိုင်သလားဖြစ်နိုင်သလားဒါကြောင့်လူကမြောက်ကိုမွေးလို့မရသလိုမြောက်ကလည်းလူကိုမွေးလို့မရပါဘူးဟုတ်လားဒါကြောင့်ဒီမိုကရေစီကိုအာဏာသိမ်းတဲ့ဒီမိုကရေစီအရာပြည်သူလူထုတွေမဲဆန္ဒပေးတာကိုတန်ဖိုးမထားတဲ့လူကဒီမိုကရေစီရအောင်လုပ်ပေးမယ်ဆိုတာဖြစ်နိုင်သလားမဖြစ်နိုင်ဘူးလားဒါကြောင့်ယုံကြမရှိဘူးလူရတာလူကိုမွေးနိုင်တဲ့ပြည်သူလူထုကသာလေဒီမိုကရေစီစနစ်ကိုမွေးနိုင်တဲ့အတွက်ဒီမိုကရေစီစနစ်ရဖို့ပြည်သူကသာအဓိကဖြစ်တဲ့အတွက်ဒီအတိုင်းပဲဆက်ပြီးပူပေါင်းကြပါလို့မေတ္တာကရခိုင်ရင်ညီကုန်းထုတ်ပါလေရှိပါတယ်ဂုဏ်ယူစွာနဲ့လက်ခံကြိုးဆိုပါလေလို့ဒီဒါရာစီဒီအမပါဝင်မှုကိုအတိမပြုတ်ဂုဏ်ယူပါတယ်ပြည်သူလူထုအားလုံးကျမနဲ့တူနောက်ထပ်သတင်းတစ်ပုဒ်ပါအာနာသိမ့်ပြီး12ရက်မြောက်နေ့မှာပဲဒီလမ်းမတွေပေါ်မှာလူငယ်တွေဝန်ထမ်းတွေတိုင်းသားလူမျိုးစုအများပြားဟာလမ်းပေါ်တက်ဆန္ဒပြလာကြပါပြီစစ်အာဏာသိမ်းတာကိုစန့်ကျင်တဲ့ဒီကနေ့မှဆိုရင်ဖားကန်ကရှမ်းအမျိုးသားတို့ကလည်းသူတို့ရဲ့ရိုးရာဝတ်စုံတွေတိုင်းသားအလှန်တွေကိုကင်ဆောင်ပြီးလှည့်လည်ဆန္ဒပြကြပါတယ်လာရှိုးဘက်ချမ်းကလူငယ်တွေကလည်းတိုင်းသားဝတ်စုံတွေဝတ်ဆင်ပြီးဆန္ဒပြကြသလိုမကွေးတိုင်းစလင်းမျိုးကလည်းဒီကျမ်းမိုင်ဝန်ထမ်းတွေကလည်းဆန္ဒပြလာကြပါတယ်နောက်မုံရမျိုးမှာဆိုရင်လည်းပုံတရံမျိုးစုံနီလန်းပေါင်းမျိုးစုံနဲ့ဆန္ဒပြလာကြတာပါမနေ့ကဖေဖော်ဝါရီလ17ရက်နေ့ကလည်းမြကြီးနားမြို့ပေါ်မှာဆန္ဒပြသူတွေဟာအစိုးရဝန်ထမ်းအဖွဲ့အစည်းကဝန်ထမ်းတွေတော်တော်များများပါဝင်လာခဲ့သလိုဘာသာရေးအဖွဲ့အစည်းတွေကလည်းငြိမ်းချမ်းစွာဆန္ဒပြပွဲမှာပူးပေါင်းပါဝင်လာကြပါတယ်နောက်လူငယ်အများစုကလည်းလူထုပို့ပြီးတော့စိတ်ဝင်စားစေမဲ့လှုပ်ရှားမှုတွေစာသားတွေပါတဲ့အရာတွေကိုကိုင်ဆောင်လာကြပါတယ်။နောက်ဖေဖော်ဝါရီ10ရက်နေ့မှာဆိုရင်လည်းကချင်ပြည်နယ်ဖားကန့်မြို့မှာရှိတဲ့ရဝမ်တိုင်းသားလူငယ်တွေကလည်းရဝမ်တိုင်းသားဝတ်စုံတွေဝတ်ဆင်ပြီးတော့တိုင်းသားအလံတွေကိုင်ဆောင်ပြီးတော့လှည့်လည်ဆန္ဒပြခဲ့ကြပါတယ်။အခုရန်ကုန်ဘက်ကအခြေအနေတွေကိုလည်းပြောပြချင်ပါတယ်။ရန်ကုန်မှာဆိုရင်လည်းတရုတ်တန်ယုံရှိမှာစစ်အာဏာရှင်စနစ်ကိုကန့်ကွက်ကြောင်းနဲ့စစ်ကောင်းဆောင်တွေကိုနောက်ွယ်ကနေအထောက်ပံ့နေမလုပ်ဖို့တောင်းချီတဲ့ပြည်သူတွေကဒီကနေ့မနက်ပိုင်းမှာ
ဆန္ဒပြနေကြတာကိုလည်းတွေ့ရှိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ပါမြန်မာနိုင်ငံကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်အသစ် Thomas Andrew ကိုမြန်မာနိုင်ငံပြည်ဝင်ဗီဇာမပေးဖို့နိုင်ငံခြားရေးဝန်ကြီးဌာနကဆုံးဖြတ်ထားတယ်လို့Mizzimaကနေစုံစမ်းသိရှိရပါတယ်။ Mizzimaကလက်ခံရရှိထားတဲ့အထောက်အထားတွေအရ Thomas Andrew ပြည်ဝင်ခွင့်ဗီဇာလျှောက်ထားလာပါကမြည်သည့်ပြည်ဝင်ခွင့်ဗီဇာအမျိုးအစားမှထုတ်ပေးခြင်းမပြုလုပ်ဖို့နေပြည်တော်ကညွှန်ကြားထားတာကိုတွေ့ရှိရပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းနဲ့ဒေါအောင်ဆန်းစုကြည်ကိုအမြန်ဆုံးပြန်လွှတ်ပေးပြီးအရသာအစိုးရအုပ်ချုပ်မှုပြန်ပေးဖို့အာဏာသိမ်းစစ်ခေါင်းဆောင်တွေကိုတောင်းဆိုဖို့ EU ဥရောပသမဂ္ဂကုလသမဂ္ဂလူ့ခွင့်ရေးကောင်စီကိုကြာသပတေးနေ့ကအဆိုပြုမူကြမ်းတရက်တင်သွင်းထားပါတယ်။တောက်ကြနေမှာပြုလုပ်မဲ့လူ့ခွင့်ရေးကောင်စီရဲ့အထူးစည်းဝေးပွဲမှာဆိုရင်အဆိုပြုချက်မူကြမ်းကိုလည်းဆွေးနွေးတော့မှာဖြစ်ပါတယ်။နေ့လည်ခင်းသတင်းစီစဉ်ကတော့ဒီလောက်ပါပဲ။ Mizzimaသတင်းစီစဉ်ကိုကြည့်ရှုအားပေးကြတဲ့မိဘပြည်သူများအားလုံးကိုကျေးဇူးတင်ပါတယ်။ Our journey starts at the historic town of Williamsburg, before moving on to the James River and the plantation houses along its banks. Downstream is Jamestown, where early English settlers arrived in the 17th century. From there to the important historical site of Yorktown and the English surrender to George Washington at the end of the War of Independence. To the south is Hampton and the enormous Fort Monroe. Across the estuary is Norfolk, the largest naval base in the world. On the coast is the popular resort of Virginia Beach, overlooking the entrance to Chesapeake Bay. Our journey ends along the unspoilt peninsula of creeks and marshes at Assateague Island and its wild horses. The James River runs right across Virginia, the 10th state to join the Union. It was named after Elizabeth I, the Virgin Queen of England, and along the river is much of the early history of America. And an important part of it can be seen at Williamsburg, and in particular, colonial Williamsburg. This is an interpretation of a colonial town where old buildings have been restored and others that were lost recreated. The idea was for visitors to feel the atmosphere and understand the way of life of the 18th century colonists, and in particular to appreciate how the revolutionary leaders lived their lives. Visitors are greeted by interpreters in colonial dress who use the language and diction of the time. And all the shops and the taverns are staffed by people dressed from the past. The modern age is cut out in the 300-acre site. There are no cars, and horse-drawn buggies and wagons drive up and down the streets. This enormous historical project was begun in the 1930s with the generous financial help of John D. Rockefeller. Buildings were rescued and brought to the site. Others were restored on their plot of land, and some, like the Governor's Palace, were rebuilt from original plans. A few, like Bruton Church, had been standing for nearly 300 years. And in fact, it was the rector, the Reverend Dr. Goodwin, who started the successful campaign to restore Williamsburg after raising money to restore the church.
In the 1920s, he realised that too many of the old buildings were in a terrible state, and that unless something was done about it, they would be lost forever. He was introduced to the Rockefeller family, who made a major financial commitment to the project. It was decided to keep the whole project secret, while old buildings were quietly bought and stored to avoid inflating local property prices. After 2 years of buying up 18th century houses, Goodwin and Rockefeller announced their plans to create Williamsburg. Today, this living museum is one of the state's top attractions, with around 1 million visitors a year. But keeping Williamsburg going is an expensive operation. And in 2007, it was decided to sell the nearby plantation house of Carter's Grove, which John D. Rockefeller had bought in 1969 for the museum. The house was built in 1755 for Carter Burwell, and over the next 200 years it had a succession of owners until the Williamsburg Foundation took over and opened it to the public. However, it was becoming increasingly difficult to attract sufficient visitor numbers, as the house was 7 miles away from the main museum, and so it was decided to set it off with strict controls to ensure the house and landscape would be fully protected. Along the James River are many other plantation houses, and Shirley Plantation is the oldest active one in Virginia and one of the oldest family-owned businesses in America, dating back to 1614. The present house dates from 1723 and was built for the Hill family. It's referred to as the Great House and is largely still in its original state. Tobacco was the main crop, and at the time the European market could not get enough of it. Slaves were used for economic reasons, as cultivating tobacco was very labour-intensive and needed to be produced in large quantities. In the 18th century, tobacco plantations spread across the state to satisfy demand. Slavery was finally abolished in 1865, and those slaves who stayed on became hired workers and known as tenant farmers. Building by the river was prudent, as this was a main highway for exporting and importing goods in Virginia until the arrival of the railway. 250 years ago, great sailing ships would take tobacco from this new world to the old world across the Atlantic. Even today, there's a certain amount of river traffic, as it is still one of the best ways of delivering large, heavy loads. On the east bank is another estate, the Barclay Plantation. The Harrison family built this 3-story brick house in 1726. It was to be the home of 2 American presidents, William Henry Harrison in 1841 and his son, Benjamin Harrison, in 1889. Barclay is also well known for 3 events. The place where the bugle call Taps was composed and played for the first time in 1862. The site where the first bourbon whiskey was distilled in 1621. And perhaps the most famous event was when the Barclay Plantation held the first official Thanksgiving Day in 1619. This sense of history can be felt all along the river, as a few miles downstream, where the Jamestown to Scotland ferry operates, is the first English settlement in America. It was established by the Virginia Company of London in 1607, 13 years before the Pilgrims on the Mayflower landed in Massachusetts. It was here, on May the 14th, that 104 men and boys began a settlement on the banks of the James River, which they named after King James I. The site may have been a good one for ships on the river,
but the land was marshy, no good for crops, and plagued with mosquitoes. And on top of that, the site was in the middle of a chiefdom of about 14,000 Algonquin Indians. After several years of hardship, starvation, disease, and Indian attacks, the colony survived and was to become America's first permanent English colony. The statue is of Captain John Smith, one of the early leaders, who was associated with Pocahontas, the Indian girl who later became a Christian and married one of the settlers. John Smith also championed what he named New England, and said, "Here every man may be master and owner of his own labour and land, if he had nothing but his hands. He may by industry quickly grow rich." Upstream from the original settlement is a recreated James Fort and harbour, where visitors can experience what life was like for the early settlers. The Living Museum was built in 1957, on the 350th anniversary of the first landing. Here people can learn and experience a number of activities, including tobacco growing, watching blacksmiths forge metal objects, practice how to fire a musket, and even try on armour. And in the small harbour are replicas of the 3 ships that the settlers arrived in. They were the Discovery, the Godspeed, and the Susan Constant, the largest ship of the group. The ships are seaworthy and sometimes sail to other historical events. On board, visitors can experience life at sea, climb into a sailor's bunk, steer the ship, and learn about handling the rigging. They can see for themselves the cramped conditions that the settlers, as well as crew, had to endure. It's all too easy in the modern world, when we can fly across the Atlantic in a few hours, to forget how, back in 1607, it took 4.5 months. "15 miles to the east, on the York River, is one of the most important historical sites in American history. Because it was here at Yorktown on October the 19th, 1778, that the English general, Lord Cornwallis, surrendered his forces to George Washington and effectively ended the American War of Independence. In August of 1781, Washington learned that the English army was encamped at Yorktown. He marched his army from New York and on the way joined up with French forces, who were his allies against the English. The bombardment and battle was fiercely fought and eventually hinged on the English hope of reinforcements, which did not arrive in time. And when Cornwallis tried to retreat across the York River and escape, he lost his boats in a storm. With little ammunition left, he was forced to surrender. Although the conflict dragged on for another year, it was this major English defeat that eventually saw the old American colony become the new United States. It was not until 1884 that the monument at Yorktown celebrating the victory was eventually built, having been authorized a century earlier. On the top is the figure of liberty. A few miles to the south is Langley, and one of the oldest continuously working Air Force bases in America, which was established in 1916. In 2010, Langley Air Force Base was amalgamated with the Army's Fort Eustis to become Joint Base Langley-Eustis. On the Air Force side, it's home to the 633rd Air Base Wing, and the base's mission is to sustain the ability for fast global deployment and air superiority for the United States or Allied armed forces. Amongst the many aircraft flown from here is the F-15 Eagle, as well as the Lockheed Martin F-22 Raptor, which was introduced in 2005. However, at a cost of around $150 million an aircraft, its future is in jeopardy. Close by Langley is the enormous moated Fort Monroe,
built in the 1830s. At the time, it was referred to as the Gibraltar of Chesapeake Bay, for its strategic position on a peninsula guarding the James River, as well as the vast naval base at Norfolk, which is coming up next. Even though Virginia sided with the South's Confederate forces during the Civil War, Fort Monroe remained in the control of Union forces. Indeed, escaped slaves from the South were offered a safe haven if they could make it to the fort. It was rearmed during the First and Second World Wars, but with the development of long-range bombers, the fort became obsolete. But it was only in 2011 that Fort Monroe was finally decommissioned. Cruising out to sea on patrol past Fort Monroe is the United States ship Bulkley, an Arleigh Burke-class destroyer commissioned in 2001. During its operations in 2011, the ship has participated in capturing 75 Somali pirates as part of a combined task force, and launched missiles against targets in Libya. The USS Bulkley's home port is Norfolk, where the US fleet for the Atlantic and Indian Oceans, as well as the Mediterranean Sea, is based. At the entrance to the Elizabeth River is Sewell's Point and Naval Station Norfolk, which dates back to when the US entered the First World War in 1917. It has an 11-kilometre-long set of piers and wharves and can accommodate 75 warships, which makes it the largest concentration of Navy forces in America, as well as the largest naval base in the world. And before the age of oil, all the ships needed coal, and in vast quantities. Virginia was, and still is, rich in coal, and at Lambert's Point is one of the largest coal transloading facilities in the world, which has a history going back to the 1880s. Further up the Elizabeth River is the Norfolk Naval Shipyard, a facility for building, remodelling and repairing the Navy's ships. It is the oldest such facility in the US and actually goes back to the days of British rule, when it was founded in 1767 and named Gosport Shipyard. After the War of Independence, the US Congress passed an act which took control of the facility. But the Civil War brought disaster to the yard. When Virginia joined the Confederacy in 1861, the Union supporting commander ordered its destruction. But it was too late, and the Southern Army took it over. But when they in turn were booted out, they actually did destroy it. And it was while it was being reconstructed, back in the hands of the Union forces, that they named it Norfolk Naval Shipyard. By the time of World War II, 43,000 personnel were employed, and close to 7,000 ships were built. After the war, the shipyard shifted from construction to repair, and today it is one of the few places where there is a dry dock large enough to accommodate a nuclear aircraft carrier. Lying in a permanent berth in the harbour is the USS Wisconsin, an Iowa-class battleship. She was launched in 1941, weighed 45,000 tons, and had a formidable array of firepower. Her biggest guns were 16 inches, and there were 9 of them, which served her well in the Second World War and the Korean War. In 1958, she was mothballed into the US Reserve Fleet, but she was brought out of retirement, reactivated and modernized in order to take part in Operation Desert Storm during the First Gulf War. The Wisconsin was finally decommissioned in 1991 and brought here to Norfolk to the National Maritime Center and opened as a museum. However, the United States Congress has ordered that she must not be altered in any way that could prevent her becoming active again.
she must be preserved in a good condition and that the Navy should have a plan for a rapid reactivation in case she is needed in a national emergency. The city of Norfolk has had a checkered history and been destroyed several times, both by an enemy as well as by fire. In 1776, during the War of Independence, 3 British ships sailed into the harbour and bombarded Norfolk for about 8 hours. Over 800 buildings were lost and most of the city caught fire. It was only just recovering by 1804 when another fire destroyed 300 buildings, causing a serious economic setback. During the Civil War, Norfolk was taken and held by the Union forces, and as at Fort Monroe, many slaves escaped Confederate lines and sought freedom in the city, where they were welcomed and schools set up so that many of them could learn to read and write for the first time. It was in 1907, during a naval review at Sewell's Point at the mouth of the river, that it became clear the potential of the harbour as a naval base. By 1917, the naval dockyard was expanding fast, and the city of Norfolk prospered as a result. It was a building at the Virginia Beach Boulevard in 1922, from Norfolk to the ocean front, that put the city of Virginia Beach on the map. It was also the most easily accessible resort in the state. One historic building stands out, which was constructed in the Roaring Twenties and the age of the Charleston, the Cavalier Hotel. This was one of the first luxury hotels to be built in Virginia Beach, and in 1927, when it opened its doors, it attracted the rich and famous. Each room had a special tap for seawater, as this was considered medically beneficial at the time. And in every room there was also a tap for ice-cold water, which came from a large wooden tub on the roof, packed with chunks of ice. And it was not far to go to enjoy a few hours on the beach in the sun or sheltered behind an umbrella or two. Virginia Beach is as popular today as it was over 90 years ago. To the north is Cape Henry, overlooking the entrance to Chesapeake Bay, where 2 lighthouses have in turn been warning ships of danger for over 200 years. The shorter of the 2 is the earlier lighthouse, authorized by the fledgling US government in 1792. It was also the first federal construction under the new Constitution. George Washington, the first president, took an active interest in the project and indeed had a hand in picking the initial lighthouse keeper. This historic landmark was built with the same stone which was used in the White House in Washington. It is 8-sided and rises to around 30 meters. The light on the top used to be 2 fish oil burning lamps. By the 1870s, there were concerns about the structure's safety, and a new, taller lighthouse was built close by in 1881. 100 years later, it was fully automated and is still active today. Cape Henry was named after the eldest son of King James I of England in 1607, because it was here that the original settlers in the ships, Godspeed, Discovery and Susan Constant, had their landfall after crossing the Atlantic. And to mark this event, and also give thanks for a safe crossing, they erected a simple wooden cross before heading upriver, where they founded the Jamestown settlement. This stone cross was set up in 1935 by the daughters of the American colonists, and stands close to what is thought to be the original site. In the 1960s, it was decided to build a bridge across Chesapeake Bay, which would also incorporate 2 tunnels, so that large ships could get up to Baltimore and other ports. There are 19 kilometers of trestle bridge, 2 1.5-kilometer long tunnels, 4 artificial islands, 2 high-level bridges,
and roughly 3 kilometres of causeway. Since it opened, the Bay Bridge Tunnel has been crossed by more than 100 million vehicles. The construction cost roughly $200 million and was funded entirely by selling bridge bonds, and no public money was spent. Construction had to cope with severe weather conditions, including hurricanes, and during the 2-year building program, 7 workers were killed. In the 1990s, the trestle bridge sections were increased to 4 lanes, but it was considered too expensive to widen the tunnels. By law, the bridge must be checked and serviced every 5 years, but as it takes 5 years to complete, the work never stops. The bridge joins the main part of Virginia to a separate peninsula, which is joined to Maryland in the north. And on the east side is a wild and beautiful landscape, especially the bays, inlets and grass-covered marshes. And running free in the Chincoteague National Wildlife Refuge are the Assateague horses. Legend has it that they descend from the survivors of a wrecked Spanish galleon in the 16th century. The total herd figure is around 150, and to keep it to that number, the mares are given a contraceptive injection. These white egrets live happily alongside the horses as they feed off the insects that surround them. This peaceful scene is a good place to end this journey. Fun from the studio to the streets, where prizes and surprises knock on different homes, with new stories and faces to meet. And luck is a minute away. It is reality TV, talk show, and games rolled into one. One for all for one. Go time! Hala, ano nangyari? Hala. Yung mailabang ko sa'yo, alam mo, pag-ibig mo, aha. Iba yan. Iba ba yung tayo? Ang hirap kasi. Maybe in magazine, Go, kuya. but you still be my star. Baby, 'cause in the dark, you can see shiny cars. That's when you need me there. You are always there. Because when the sunshine shines together, told you I'll be here forever. Said I'll always be your friend. And no time's looking out till the end. Now that it's raining more than ever, know that we'll still have each other. You can stand under my umbrella. You can stand under my umbrella. Already gone, I wanna be on the ticket on the stage of my phone. We got a one little shot, I gotta do it in my job. I will be going to love it from my heart to for you. Another man, people just the same. I'm gonna take the dog and throw it in my hand. Okay, I'm ready, and I gotta do a job again, yeah. Go. Ito na nga yung pamilya na hindi magpapatalo sa kantahan. Ito yung pamilya na ubusan tayo ng lahi. Sana maangkan. Ang kantahang pantanghalian, ito ang Barangay Singer Citizens! At hatid sa atin yan ang Platinum Karaoke Bring Music to Your Life. Yeah. With the most number of songs with over 17,382. Yeah.
Ayan, kilalanin na natin ang mga judges natin sa Broadway! Handang-handa na ang ating mga judges. Yes, ito na. Judge number 1, student from Taguig City, Ana VR. Wow, Ana! Yes, Ana. Welcome to Eat Bulaga, Ana. We also have a balikbayan from Chicago, Illinois. Wow. Paolo, Yeah. Chicago. Kevin Yes. Posadas. Oh! Kevin! Oh, siyempre, dito na natin mga Dabber Gods. Miss Pia Guanyo, Luan D, and Ruby Rodriguez. Ano po yung word of the day, Nay? Ampalaya. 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 Yan, kailangan maganda yung mga props, yung mga gamit sa bahay. Kailangan gamitin para mas creative, mas okay. Dahil Bakit? mananalo. Bakit? 15,000 Oh. pieces! Tama! At hindi lang yan dahil may dagdag pa ba premyo ang Platinum Karaoke para sa ating winning family for Kita today. nyo? Dahil tatanggap pa sila ng additional 5,000 Oh. cash at isang unit ng Platinum Karaoke Cello. The first of its kind karaoke dahil pwede nang i-convert ang smartphone mo into Oh. karaoke monitor. Tignan mo. Kaya naman perfect pang outdoor dahil anytime, anywhere, pwede na kayo mag-karaoke with family and friends. Yan na. Okay, Atay, first family. Ito na yung first family. Ano? Ano pong pangalan ninyo? Risa Batiga! Hello, kumare. Sino po ang kakanta sa inyo? Si Jewel Eliza! Biyernes! Kaano-ano niyo po yun? Oh, kaano-ano niyo po? Pamangkin po! Anong pamilya? Anong pangalan ng pamilya? Biyernes Family! Biyernes Family. Viernes family kahit lunes, di Lunes na ba? lunes, Biyernes. Ah, ito na, ipakilala mo na sila. Mga Dabber Cats! Mga pinagmamalaki po namin na nagsisiksing-sexy ha! Ang napakagandang si Jewel Eliza! Ang Biyernes Family! Ah, Ay, oh! Paula! Ay, teka lang naman Diba kaya mo? Ay, oh. Yes! Si Reyna. Tuwing ikaw ay nariyan, sabay kong nadarama ang kaba at ligaya. Claire de la Puente. Naglakad ang arwana. Iniguwari ko'y di marinig pagkat namamangha pagkausap ka.